ဒီ10နှစ်မဟုတ်ဘူးနောက်အနည်းငယ်10နှစ်30နှစ်40နှစ်မေးကြမှာမဟုတ်ပါဘူးမောင်ပန်းမတရားဘူးမောင်ပန်းမတရားဘူးဘာခလဲစကားရမလို့ပါနေမလို့ကျလုံးဝတိုက်ထားတာကြီးမဟုတ်ဖဲနဲ့ငါတို့တွေတောင်းနေတော့လက်တန်းတွေရှောက်ပြိုးရဲနဲ့ဗီဇာတွေဖြစ်နေတာကြီးပါနာရတဲ့တခုရဲကစားတဲ့လူရဲကစားတဲ့စလုံးတော့တော့အတူကောသူမှရိုက်ရပါပဲဘူးလိုထိုင်းနေရတယ်မင်းပဲပြောပြောငါပဲပြောပြောဆိုတဲ့အခါမှာရှောက်ကြီးနဲ့လေရေပတ်ကိုဟိုးရိုက်တဲ့အခါကျဟိုဒီဇာတန်နဲ့အေးအဲ့ဒါလည်းဟုတ်တာပဲဒါလည်းရှောက်ပြောနေတာလေဘလောက်ပဲရင်းနေရပါပါဘလောက်ပဲနှုတ်ကချောချောလူဆိုတာနားလည်မှုရှိတယ်အဲ့ဒါလေနောင်တမင်တကလုတ်တာလို့တရက်ကနောင်တမင်ညက်တာလို့အဲ့ဘောကဆဲပလိုက်တော့အဲ့တော့ပြေးတဲ့တော့ကြီးတယ်ဗျလေအဲ့ဒါဘဘလည်းသတိရနေပါတယ်ဘဘဇန်ဒီဆုံးတာနဲ့သူကတိတ်မကွာဘူးလေဘဘသူကဘဘဇန်ဒီက7လပိုင်းရှင်းနေဆုံးတော့သူကအဲ့ဒါဘဘဒီဆိုတလာကျော်ဆုံးတာဆိုဒီလာထဲမှာဘာမှဆုံးတာလေဒီတော့ရတယ်ဒါပေမဲ့ဆယ်နှစ်ကြာပြီလေသူလည်းဘာလို့သူကတော့ပြောတာတော့နှစ်တိုင်းသူလူပြစ်ပါတယ်လို့ပြောဘာကလည်းမရောက်ဖြစ်ဘူးပေါ့နော်အဲ့တော့အခုဒီတခါတော့နှမ်းပြီးတော့ဒီလေးရဲ့တောင်းနိုင်လာခဲ့ပါတဝီလဝီတော့အားရနေပါတယ်အဲ့လိုပြောတယ်အဲ့တော့ဘာလဲအဲ့လိုစဉ်းစားတော့ဘာလဲအာစဉ်းတဲ့တောင်ရှိသွားပြီငါတော့မှာလေပေါ်တင်နေတယ်ကဘာငါတော့ခေါင်းလေကြောင့်ဖြေးလို့မတင်ဒါကမောင်းလာဒါပြေးလာခဲ့တာဟုတ်ပါလေစဉ်းတဲ့တောင်မထင်ဘူးလက်ကမပြောတော့ဘူးဩစဉ်းနေကြီးများတော့ဖြစ်သွားပါလားအဲ့လိုအောင်နေတာလေသူကမေးစရာလူတစ်ယောက်မှမဟုတ်ပဲအမြဲတမ်းလဲခုဒီစဉ်းနေမဟုတ်ဘူးနောက်အန္တရာယ်ဆယ်နဲ့30နဲ့40လေးမိကြမှာမဟုတ်ပါဘူး။ဘာလို့လဲဆိုတော့ကံကောင်းတယ်။ဒီပညာတွေတိုးတက်နေတဲ့ဒီလူခေတ်ထဲမှာလာပြီးဘဘတို့ရဲ့အလို့ပညာလုပ်ရတဲ့ကထင်းထင်းပေါ်ပေါ်လုပ်ခဲ့ရတယ်။အဲ့ဒါတွေကကုသတိလိုင်းပေါ်မှာအခုနောင်လာနောက်သားဘဘတို့ပြက်လုံးတွေပြက်ခဲ့ခြင်းလုံးလုံးခဲ့ခြင်းတုန်းကမမွေးသေးတဲ့သူတွေရောအခုကြည့်ပြီးရင်းနေသဘောကျနေကြတယ်။ပြောင်းပြောင်းတဲ့သူ့ရဲ့အမှုပညာတွေအများကြီးကျန်ခဲ့တယ်လေအဲတော့သူ့မမင်းတိုင်မင်းလည်းမရဘူးတော်လည်းတကယ်တော်လည်းလူပါဟုတ်ပါလေဟုတ်တယ်အနာလေးကိုကျွန်တော်ဖက်ရမှာဟုတ်တယ်ဗျာကျွန်တော်လည်းညားပါခန်းစားရတော့ဘာသမီးတေခါစားတုန်းကတော့နေရီဘာတွေကြပြီးတော့ငုံမိပါတယ်ပေါ့ဒါပေမဲ့အခုကြတော့ဘဘအတက်က85နှစ်ကျော်ခဲ့ပြီလေကိုတော်ရဲ့ရဲ့ပဲနေဖို့နဲ့တည်ဖို့ဆိုတည်ဖို့များသွားပြီငါလည်းဒီလန့်လိုက်ရမှာပါလားတေမျိုးတွေပဲဆိုပြီးတော့အဲ့တော့တရားနဲ့ဖြေရပေါ့တရားနဲ့ဖြေပြီးတော့မူသောစိတ်ဟိတ်ခေါ်ဆိုအကုသို့ဆိုတော့အိမ်ကောင်းဖြစ်ပြီးတော့မိရေကြာပြီးတော့ဝင်းနေတဲ့မေစာသူ့ကိုမြေတာပို့တယ်လောက်ရဘွားကြီးဘဘဖျားရှိကိုပြေးလိုက်သူ့ကိုမျက်စိနဲ့မြင်အောင်ကြည့်ပြီးအမြဝေပါလေမေတ္တာပို့ပါတော့ရဟောတယ်တာပြီးခွန်နိုင်ရပါတယ်အာသူအမှုပညာနဲ့ပတ်သက်လို့ဂူရင်းစရာကောင်းတာတော်တော်ကောင်းတဲ့လူပါတပည့်သူအရန်ကြိုးစားတယ်ဘဘနဲ့တော်တယ်နော်ဘဘနဲ့တော်တယ်ဘဘနဲ့ဘာကြီးတော်လဲဆိုသူကအရန်ကြိုးစားပြီးတော့ဘဘတို့ဘဘတို့လည်းဘဘတို့အလထိုင်းလျောက်တော့ကြိုးစားခဲ့တာပေါ့ဒါပေမဲ့သူကဆိုရင်ဒီဟိုသူ့ကိုသူပေါ့လေဘုရားရှင်နဲ့သူရဲ့ဆိုတော့သူအောင်ဟလာသူကြိုးစားတယ်ပြီးတော့အနာချက်ကြီးပဲကစားတယ်ခုနကွန်ဖူရီရောဗာရောအကုန်လုံးအလားတည်းကသူတခါကြိုးစားတယ်နောက်တစ်ခါရွှေကျွန်းနောက်ကျွန်းဘတ်ဆက်ကဥပမောင်းနေသွားဂျွန်းလေးရွှေကျွန်းလေးနောက်ကျွန်းလေးဂျွန်းလေးရောင်းလို့တယ်အများကလည်းကိုကာရကိုလှပနေရောထိမ့်ထိမ့်ဆောက်ဆောက်ပြီးအကစားကြီးလုပ်တယ်နာတော်ပါတယ်ဘာဘာအဲ့လိုမလုံးနိုင်ဘူးသူ့လောက်မလုံးနိုင်ပါဘူးနော်တော်ပါတယ်နောက်ပြက်လုံးနေဆိုရင်လည်းအများကြီးရှာဘူရီလိုက်ကြည့်လိုက်ရှာပြီးတော့ပြလုံးလေးရှာလိုက်ဒါလည်းသူလုံးဝဘူရီလာပါအဲ့လိုဒါပေမဲ့
ဘဘကနဲ့သူနဲ့တွဲမိတာလေအဲ့ဒီအကြောင်းပါတယ်။သူကရှားလာလို့သူလုံးမယ်ဆိုတော့အဲ့ဒီလုံးမယ်အလုပ်ကိုဘဘကသူနဲ့တန်းနဲ့ဖြစ်အောင်မိအောင်ဘဘလုပ်လို့ရမိရဲ့အဲ့ဒီခါကျတော့သူကသဘောကျတယ်။ပြောတော့ပြောတယ်ဦးကြီးကကျွန်တော်ဘာလုပ်လို့တော့ကဦးကြီးပါတာပဲတဲ့။ तू မသိရလည်းမရှိဘူးတဲ့လုံးနေတယ်အဲ့လိုပဲပြောဘူးတယ်။အဲ့တော့ तू ကအရင်ကြိုးစားလား爸爸在做啥吧？爸爸在做啥的？爸爸在买烟。都是刘先生批的，爸爸刘先生烟批的啊。都是爸爸拿我刘先生批的。啊，这个嘞，都是爸爸的买烟的。好的，反正呢，爸爸小时候俺呢嘛都，俺在国内嘛收入啊的。爸爸都在做嘞，你不讲心里的，心嘛心里的。他们爱不顾伊的啊，都没有这种比例开的，那这里比例开的。အဲ့ဒါဒီမမီလိုက်ရတော့အဲ့ဒီလူတွေမှတ်တမ်းတင်နေရမရှိဘူးဘာဘာတို့ခေကြတော့ဘာဘာတို့ကဒါတွေနဲ့မီလိုက်တော့ခုရုပ်စာတွေကမှတ်တမ်းဖြစ်ပြီးတော့မပြုတ်ပြနိုင်ဘူးလေဟုတ်သတိရတိုင်းရှားပွေတင်ပြပြီးဖေဖို့ပေါ်မှာရောအမြဲတမ်းကြည့်နေရတယ်ပြန်နံ့နေတာပေါ့အလွမ်းတာပေါ့သူ့ကိုလည်းလွမ်းတယ်နောက်ပြီးတော့ပြောပြတယ်သူအဲ့ဒီမှာကျလုံးကတိုက်ထားတာကြီးမဟုတ်ဖဲနဲ့ငါတို့တွေတောင်းတယ်ရောလက်တန်းနေလျှောက်ပြောရင်းနဲ့ဒီစားတွေဖြစ်နေတာကြီးပါကောင်းတယ်ဒီခါလေးကိုယ့်အကူထိုင်းရည်တွေကပါတယ်သူပြောတာကိုကြီးကိုပြောတာသူကြီးပေါ့လေအဲ့ဒါကြီးကအခုတော့သူတော့အော်သူဒီဟာလေးတွေကတိုက်တာလည်းမဟုတ်ဘူးပြောပြကြတယ်ဒီပြကြတယ်ပေါ့လေအဲ့လိုဒါလေးတွေမြင်တိုင်းကြည်တိုင်းသတိရနေပါရှိပါပြီရှိပါသူလေးစားပါဘယ်တော့မှဆိုဘဘဖိုးလိုက်မယ်ဘာစိတ်တူလို့သူ့ကိုသူပြောမရဆိုမရဖြစ်နေလို့ဘဘပြောတယ်သူနားထောင်အဲဟိုတော့ကတော့ရိုးတော်တော်ရိုးသေးပါလေသူဒီပါလေပြောရင်နားထောင်ပါလေ။ဟာမဲဓမ္မနေတယ်ဒါမဟုတ်ဘူး။ဘယ်လိုမလုပ်လဲ။တကူအခက်အခဲဖြစ်လာရင်လည်းဥမှုကြီးကျွန်တော်ဘယ်လိုလုပ်အောင်များတာဘယ်လိုပြဿနာဘယ်လိုလုပ်ရမလဲ။ဘယ်လိုရှင်းမလဲဆိုတော့အဲ့ဒါကြိုလို့ကြိုလို့ကြိုလို့အဲဟိုပါ။သူနဲ့ရတော့အများကြီးပါပဲ။ဒီကူကြည့်ရင်လည်းအဲ့ဒါတွေ့ရမှာပါ။အခါလေးခုနကတော့လို့မင်းပဲပြောပြောငါပဲပြောပြောဆိုတဲ့အခါမှာရှောက်ကြီးနဲ့လေရေပတ်ကိုဟိုးရိုက်တဲ့အခါကျဆိုင်ကိုစီစီစားတန်နေ။အဲ့ဒါလေနောင်တမင်တကာလောက်တာလို့တကယ်ကိုနောင်တမင်ညတ်တာလို့အဲ့ဘောကဆဲပလိုက်တော့အဲ့တော့ပြည်တတ်တော့ရည်တော့လေဟိုပြောလို့ရှိပါရဲ့ပြည်သူတို့ကလေအဲ့တော့ဟိုအဲ့ညရွက်ကိုဒီဒီလိုနားလဲမှုရှိလို့ရေးတယ်ဆိုပြီးတော့ဟိုကအဲ့ချောင်းနဲ့ညတ်လိုက်တာလေကျေရောပြဆဲတယ်ဗျာအဲ့ဒါအဲ့ဒါနာတော့ဘောဆဲတယ်အဲဆဲတော့ပြည့်တဲ့ရည်တော်ဟုတ်ပါဟဲ့ပြည့်တဲ့သူကဟိုလည်းအဲ့လိုနောင်လို့တော့ဟုတ်တယ်ဟိုကဆဲမှာဘောဘာကြောင့်လဲဘောချစ်ကြတယ်ဘောတို့ရိုင်းနေလို့ပြောပါဘာအဲ့သူကချစ်ကြကောင်းတာတော့သူကအများရန်စူးစမ်းနေတာချစ်ကြကောင်းပြစူးစမ်းတယ်ဆိုတော့ပြည့်တဲ့တို့စူးစမ်းတာပေါ့လေသူလည်းသူအောင်မြင်ရှင်တာအောင်မြင်ပါတယ်တချင်းတွေဖိုက်စားတယ်အဲ့တော့အကမင်းသားလူကတဲ့အောင်တင်တင်မင်းသားကဘုရဲ့သူကစူးစမ်းတယ်အဲမင်းသားလူကတဲ့အဆိုးတော်ဖြစ်အောင်လဲဆိုရဲအဲ့လိုပေါ့အကုန်လုပ်တယ်သူတော်တော်ကျိုးအကုန်သူ့မှာချစ်စရာကောင်းတာအဲ့ဒါအလုပ်ကိုအမြဲစူးစမ်းပြီးအမြဲလုပ်တာဟိုအဲ့အဲခေါင်းသားလူပေါ့အားကစားတွေလည်းလုပ်တယ်ကုသကုခါရပါတိစားတည်သွားတယ်သူ့ရဲ့ဘော်ဒီကဖြစ်ကောင်းတယ်ဘာလို့ဟိုအဲ့ဒီမှာခုပြန်ကြည့်တော့ဘာသူရောဟောလေ။ဟောလေဥပကမဆာဝါလို့ပြော။နော်မဆာဝါလေးရဲ့ဆာဝါသူကမုတ်ဆိုးလေ။မုတ်ဆိုးနေရမှာကသူ့ရဲ့ဗလနဲ့ဘာနဲ့သူကတော်ကြည့်ကောင်းဗလဘူးလေ။အဲဘဘဟိုဘွားတူကြည့်လေဥပကပါလေ။အဲဘောဝါကြီးအဲ့လိုပေါ့မတူကိုလိုကိုပေါ့ဒီပါရဲ့သူ။အဲသူနဲ့လဲဟောအဲ့လိုကသူကသူ့ကိုသူကာယဗလကိုလည်းဟိုလိုက်စားတယ်နောက်ပြီးတော့အကအဆူနောက်ပြီးတော့ခုနပြက်လုံးရှားတယ်အဲ့ဒါကြီးဆိုနိုင်ငံသူတွေပဲဇမရိုက်မိတာပဲပါတယ်သူနောက်ကျတော့လေကျွမ်းကျင်သွားတော့အရှင်ပြေခေါ်တာပေါ့နိုင်ငံသူတခုတည်းကစားတယ်တခုတည်းကစားတယ်စလုံးတော့တော့အတူကောသူမရိုက်ရပါဘူးဘူးလို့ထိုင်းနေရသေးတယ်အဲ့လိုမတော့လေထိုင်းကြီးနေကြတာပေါ့လေညစီနေပြီ
所以都要到没小到楼上的楼都来安全多了嘛，是吧？大概楼在多了。那我叫你给咱这玩。好的，给咱这多，给咱这多比奥布拉里，奥布拉，那酷，是的，那咖喱毛手比奥里。好。哎，是哎，那咖喱毛嘛嘞，多哎，比比比比的，楼在呢。然后昨天对面，叫谁的民族说的，哎呀，多哎呀，别再摸他，民族，民族那多，昨天发的干的家呢，哎喽哎喽哎喽，民族呢，昨天，阿妈的呀，啊，穿的比牛皮嘛。都叫你的表弟的，都是你都是要拿别的，是吧？然后现在我来问他吧嘞，要，我们谁不搞那也来包那个，哦，是那是，谁给人家收的，谁给你包呢？都包两毛米吧嘞，来了，别的就嘞，像那李家吧嘞，他不拉面的，像那天天的，像那家嘛也没搞的，谁用对呀的，像那嘛，你他没搞别的。那就是你，这个啦，古北去的叫你哟，叫用你叫，大部分的就是家带的皮带，就那种嘛。你可能都要上海老师，你的哪里？哎呦，他那有文文比较，他不办估计，都咱北家的，就是现在阿龙，就是的嘛的。像西洋电影来讲嘛，对嘛呗，俺的西部的不太能，就是讲，那山东用太了。那就不是不多的，因为阿个路外面，我们头帮上小回家吧，阿路我接触的嘛嘞，阿面上偏些过来，聊起小狗皮，接触些别的，几几挨挨远远来来阿路，接触的嘛嘞，说比较，像那面大部，苏州嘛嘞，赶紧东坡嘛，昨天人家把的，今晚家把的，上大家把的，苏州皮把的怎么样？